Alome Mingla Washing, Tomorrow Train Entertainment Ganichozo Library. Tomorrow, good ten subbe magaro. Samashin, see a chugoji a debe pencil be tare. Pedia to get a ye chin she, so red sagaya a debe. Tomorrow, ye mani got ten sakere. Sham whistle a piagine, sham luji meal a jungle. Nin down ye pay tare, see a puma yet the osarine. See a wee da tare. Quit a gong ye a topa di, so red the orchardigo ten subbe mavipi pari. Tma, come salanema. Pedia to get a ye chin she in it. Dinea, laka dango, buddha one, pedia bubon tatu tintara, don la baby pipari. A yellow, sakande, depon yai, misho, be a sakango di dame pietagame. A kulu loda, lugan sabo tat the loka di poralo. Ma lane pomariga tentage jabari. A chain day, dubaga ataya bianwin tayome bore. Ma la pomarirema, siadi da supide, and beast nuga, domumin guran a kulu piogabari. Pedia duga, a linga ubi dite adre. Demrobega, dasobi sakango, ya ye lelut laya jendapjede. Lunya junior, pedia du tena in deben nebebe. Dita bo taintane mamabu. Palule soin, lene in ayo, lu in ayo, mune mi lu quare adre, mima demroga adali bian de imbiale me. Pedia du anine, to get a yuchin she, adi leka down sakango de la lau libe te. De la lau libe taintanaida, to get a yuchin she de lu, geno gure at the map you may look, so gay worry. Ma la bega, jijang, lejang, daily, bonje lin in a naga choka la tozis in a jaso miare. Nauso, dabia be soapy toyara galuelo, donji and nada makanangevu. Dinea, autoban nasati epide adre, don la dene baby pibari. Boma jomumingada, sentiri baby, bori summanira. Ma la garo, dota win a jido mago matigabu suing, dresong suinui ba made it. Di bongo jiba, a wigam yenaimadi, so the lobe. ကရင်တော့ကရင်ပါကရင်လဲဆိုတော့ကရုံကရင်ဆိုပြီးပြောတော်လိုပဲရှမ်းလဲဖြစ်ချင်တဲ့ပင်ဒီလဲမဝေရတော့ထောင်ဝက်စုံအယောင်ကြီးဝှေ့ချလာတာရှမ်းဘလူကြီးကိုပြတ်သွားရောစကားမဆက်အစီအစဉ်မှာစီဒီယန်တမရတော်သားဘူကြီးထမြက်ပြောသွားတာကိုသွားတရားမိပါတယ်စတက်ကကောင်းတွေကကော်စောဆိုရင်တောင်အနီခင်မှရှောက်တာအစိမ်းအောင်ကိုမြင့်တဲ့နေရာမှာပဲထားတော့နားတဲ့တနက်ကြီးဂိုင်းပြီးရရရီပေရီနေယုံလိုက်တာလည်းမပြောနဲ
Pare, say no soon, ain't it? But love your jama sunlight at Gondry Lay, Sura. New in on us, so in lay, yet and in a go no in pier, go zed and listen at your dane, Gababo ma, penning a mamma, machine at Pasako Tota. Tan Shredongale, Shredgombo ma, one net lunch out on your ray, two soquen to rest sinu or to be Garo Camu Tarari, Joyame suing Biomaso Mount or Doname. Through Ted to Debbie in Ajibare, so re American the Madadan. Digaunilo, baiting maybe Yedia Chirelo, Majabu. Digauni jama, Nang and Pissing, Yondama, Payin Jaja Pichinane, Duison and Lagani, Payadi, John Saubi, Lola Yadet, the Dama Bari, Luri, Sidana, Mamanet, Brahidarine, Bidugo, a boy and Chuit Debi, Nauguema, Lud that Damia Dine, Kuni Jara, Dazin is at Samagone at Tibe. Akule, the Pema Pongeni, the Pemale, Minabian Debi, NCA Shinni Beauty Barine. Sivaluga, a sweetango 20 must obi pompi genivari. Nerima mi shobi, a puri, me rine canzani at pidu rigoma mangequepe, muboma, boil and the benu cigar on lo piagene. Say dene, lo ya union agaro piomenine. Now say what lubian piano, digondri la yoma gojibi, out dentare a puesimu, dinanganga lubi de chani arima mia memetemu. Akule, bioda bionira, pioinego jumbi o angelare. Quimadaji, wood hurry a young a die, mele town and sambi, jumin jayabu, demelu rabu. So download a biame suing, quidaji, machimasan, demago, gum yasine, mimingi, tangi, jamari. Do yo, dumia a bowing, dumidazo de sulongo, messiengi, lego, jochi, murabat le kaimbi, lurai, the dree wine tweedago, can kayama. The gego, some new yo. A gule a shemashi lead and tralavi, do da win a ye doma matika in do so made. Arisaga pajam pirale suin, pa ana pa wama mashirore, kenu kanza hong krunga, mala siwo ensi ajang biabi javle pilajiha, shwigogo eyama, truchia layari shinilo webjibari, aliro mala siwo labi agu sharapjibari, aku tagojiga wabinema, mala ru quimbutare langzane, muye kanego, o nejene pambi, a shinsin pianibi. Dama, Bia lome tu lanjangu, nengagaga yonji secha sipjibi, bubamba we talk and la jamapjide. Akura, Dioji Yaichaga, Ma Lava Miakon Lonebi,
ตุบาเมเป้งวยอยู่ควินปิวทาเรตรีเนี่ยลงงานတွေကိုသာတာကောကြီးကအရှင်းစရင်ပြတ်ရုံမဟုတ်ဝါစစ်ကောင်းဆောင်နှစ်ကောင်ကိုတောင်ဖန်ပြတော့ရွှေကုတ်ကိုမှာပါဝင်ပတ်သက်ထားတဲ့ KNU ကိုစာမပြုလို့ KNU ကိုစာမပြုလို့ဘာအရာမှမရောက်ပါဘူး အတီကကတာကောကြီးဆွဲကုန်မှာကြောက်လို့ဖြီလာမလာအမီဆွဲကူပါခဲ့ပါနဲ့ပုံရိပ်မိကိုအာကိုရှာရပဲဖြစ်ပါတယ်တိုးတော့တာကောကြီးကိုမလာနဲ့ဘလူပြပေးမယ်အခုမလာတောင်ဘီယာအိုင်မခေါ်လူယာမသွင်းဝါစစ်ကောင်းဆောင်ဖန်ပြဝါကမလာခွင့်ပြုထားတာတွေကိုရှင်းပြနေပုံကိုတွင်မလာကြောက်လန့်နေမှအသေးချာဒါကြောင့် NUG ကိုတဲပြောရင်သူတို့အဆက်ကွဲမှာဆိုလို့အောက်ကြလဲမခံကျင်တော့တဖက်လက်နဲ့ဒေါတာဝင်အရေးတုံးပါမထီခိုင်ရင်တွေ့ဆုံမယ်ဆိုတဲ့စကားဟာလာပြီးအတိပီးရှုံချောင်းဝင်ခိုင်နေခြင်းဖြစ်ပါတယ်။သို့တော့သူတို့ဒေါတာဝင်အရေးတုံးပါဆိုတာခိုဆိုလူနိုင်ဖြစ်နေတော့မယုံကြည်ရသလိုတာကောကြီးကလည်းဘီအိုင်အတွက်နိုင်ငံတကာအားနဲ့ယုံကြည်မှုအကျိုးမြတ်တွေအရာယူဖို့ဆက်ပြီးရွှေကိုကိုပါအရှင်စင်းထပ်ပြမ
ဝါစကောင်းဆောင်နဲ့လုပ်ငန်းနဲ့လူပေါင်း၃၀၀ကျော်ကိုဖမ်းဆီးရှင်းပြနေမှုကိုတည်တည်ကြည်ပါလို့သာဆိုကြပါတယ်။ဆက်လက်ပြီးဆရာဝေးရတာထားတဲ့ခွေးတကောင်ရဲ့အထောက်ပတ်တီဆိုတဲ့သတင်းစာလေးကိုတင်ဆက်ပေးပါမယ်ရှင်။ဒီသတင်းစာလေးကိုဆရာဝေးရဲ့အပေါ်နဲ့နားဆင်ခြင်းဖြင့် မြေလာဒေသကြီးအဘူရှင်ကကျောက်တလုံးကိုဖောက်ပြီးကြောက်ပြပေါ်တင်ကြည့်လိုက်ရင်ခဏအတွင်မှာပဲဟာဘရိုက်ဖြစ်သွားစေနိုင်သည့်လောင်မြိုင်မှုမျိုးပတ်ဝန်းကျင်တစ်ခုလုံးမှာလည်းတန်လျက်ရောင်တရှိန်ရှိန်နဲ့နေရောင်ကိုအန်တူနိုင်သည့်တစ်ကြီးဝါကြီးပင်ဟူ၍မရှိမျက်စိတစ်စုံမြင်နေရသည်ကလူရင်ထီကောင်ပါမအဘူရန်ကိုခါစီခံနေမှာတမတ်ထားသောအနက်ပေတို့ရောက်မရောက်နေဝင်တစ်ချက်အကဲခတ်လိုက်သည် တမနီလွန်သွားကြီးကတလိန်ပြီးတလိန်လှဲ့နေရင်မှမြေအောက်သို့ထိုးဖောက်ဝင်ရောက်နေသည်။နေဝင်းသည်ကအမိုးကြီးအီလို့အတူကောက်ခေါ်သည်မြမရေနံနေတဘာဝတံဝေးလုပ်ငန်းအီဆိုက်စမစ်တွင်တူဝင်နေ။မကြာခဏနေမြေပြောင်းပြီးတာဝန်ထမ်းဆောင်ရလေရှိသူဆိုတော့အခုလက်ရှိသူရောက်နေတဲ့ဒေသသည်ရင်းနှီးချောင်းမြို့နယ်အတွင်းရှိလုပ်ကွဲတစ်ခု။အချိန်ပြည့်လိန်နီလှဲ့နေရသည့်ထိုအလုပ်ကိုကြာတော့နေဝင်းယုံမုံးလာသည်
dengue jolly mia bowing, Druga sansa. A colo beman sing a mutanguro, Drolu ouchi when ambuaga cansabo. Sunny amatuni murija, jarro ni wille, lane dead leda labby. A coodalo, ni win pesa irgilo nidi. Me wangale, nizi lazigine, peche mwime medi. Tau a pubai suroga, tuma sui nia, say show niadi. Mabu mabi, majamaja niaduri apugaro, tatami sura yerenabo. Dabi me, ne ye loma dia sayare tulu, nimbiabo adjato, yada nali vipimi. Suda soundara, bama machide tu boa maja, malujine kaliga, mapekobe yoshi ladi. Loga jiga mani, miabomia, basa chandabi, kali ade dan lujinidi, lugo da mia sigura mabu. Abodu, delinine bien delado sejigungi, ni we atuide male, we yana meet lings in yaga dee. Bawa guga, lenya meet sata bala li de lalu. The cardily dreamy D. New window, Muyo diga, Bediencia, a jammy, Muyo. Luma did a casa yuegabi, Payagama, mimi y time be, Latamia lurigo, lepep, yoso nido, a pogo nisi miadi. A yue labia nole, pay donja dine lodu a penny atu, Zidiga, puriga, nado, the gaga layadi. The lo nebe, a yago, colungalong waima, chagong, gentamali, mi wine puza, songe jadi. A noun jabi madali, yakulashi lokanidi, says me to do when emboado, yaushi lachin piti. Auchi when emboat surole, yare lazane, lemiane up malon lodo, miwai male, yadamia alo agon lo ya shadi. Miwai ye ledri, soile, le ya lulu at the mabi danilibi. A noun jagrega, the one to casa lon lo put ye, a ya shiji indiga lebi, a wish on yadu miwai. A wish your body near his way, me wine come ya, Monjoli, Joby, ye name me the shama, a dan leader's asane, young daddy. The do buagale, bago bed lolo, a lignet lute loco machine. A dear chain on garo, limiane lo ane, suro, luda, lunda didi. Now do, me wine dia, Simus and Pomuset by Giro Rabe. Me wine gale, ship young linet nana gabby a two tree mabio. Dugale, mia ma bogar regalo, let deal amount dambi ma o hilaya.
6 လလောက်ရှိပြီးဘိုက်ထွက်လာတော့မိဝိုင်းအလုံးမလုံးနိုင်တော့ဒီတော့အရာအလုံးကသူ့ကောင်းပေါ်မှာညာကတိတ်ဆိတ်နေသည်တနေ့လုံးပင်ပန်းထားကြတဲ့လှုပ်သားတွေမှစော်စော်အေးရဝင်ချင်းကြောင့်ဖြစ်သည်အာကိုနေဝင်းကိုနေဝင်းမိဝိုင်းရဲ့ညီတန်တသက်နဲ့အတူခေါ်တန်ကတဆက်တယ်သူ့မိမကိုနေဝင်းကြည့်လိုက်ပြီးတော့မျက်နာတစ်ပြင်လုံးမှာချွေသည်ချွေပေါက်တင်းနဲ့နာကျင်မှုတန်ကိုအလွန်မင်းခံစားနေရတဲ့ဟန်ရုတ်တရက်မှနေဝင်းပါလို့ရမှမသိလက်တဲ့တော်ကျူသွားခေါ်လိုက်ကိုနေဝင်းအာလိုင်ငန်းရှိမှခန့်ငုံငူထိုင်နေသောနေဝင်းနားလေသူသူ့မိမမိဝိုင်းရဲ့အော်တန်လက်တဲ့တော်ကျူရဲ့အတန်နဲ့အနီပဝင်းကျမအမျိုးသမီးများရဲ့အတန်ကအလို့ရဲ့တော်ဝင်နေကြသည်ဟဲ့မိဝိုင်းအာနေနဲ့စိုက်ပြီးညစ်လိုက်ကလေးကခေါင်းရမ်းကြည့်နေတာညစ်တာမိဝိုင်းညစ်တာအမလေးအမေရဲ့ဒီလောက်နာကျင်ရမယ်မှန်းသိရင်ကြုတ်လင်းမယူပါဘူးတော့ဝမ်ကောင်းတန်ချင်းနဲ့အော်ဟစ်ငိုယူလိုက်တော့မိဝိုင်းရဲ့အတန်နဲ့အတူအငဲအငဲဆိုပြီးနောင်တွင်နိုင်ငံကျော်အဆူတို့တူဖြစ်လာမိအငဲကိုတားလျက်မွေးတွေကမိုက်ခဲကျင်ပုံရတဲ့ကလေးတကောင်ဒီကခွေးတထောင်ဤအတန်ကိုဖုံလွှမ်း၍အမောင်းနေတို့အတူထွက်လာကြပြီဟဲ့နေဝင်ယောက်ျားလေးတော့ဒီမှာကြည်စမ်းနင်းနေတူတာအသားမဲမဲသွားကြကြလေးအမလေးရုပ်ကပြောင်ဆက်ဆက်နဲ့ပထိုင်းတွေတောင်ပါသည်လက်သေးတော်ကျူကသူ့လက်ထဲအတင်ထိုးထက်လာပေး၍သာနေဝင်ပွေကြည့်လိုက်ရသည်စိတ်ထဲတွင်ဘာခံစားချက်မှထူပြီးဖြစ်မလားဒီလိုနဲ့မအေးလို့လေလူကလက်တော့လို့ရှိသေးတဲ့ကလိန်ကကြက်ကကြားကျနေပြီဒီပုံစံမျိုးနဲ့ရီးမှလူမွေးလူတော်မပြောင်းဘူးဒေါသတကြီးဆဲဆူရိုင်နေနေတော့နေဝင်းအတန်းကြောင်းမိဝိုင်းမှာဦးရဖာရပြေးထွက်လာသည်ကိုနေဝင်းရဲ့ကလေးပဲဗာသိမှလဲဘာရီဖြစ်နေတာတော့လာလာသားလေးအမစ်စီလားအေးနင်ကြက်ကြက်အလိုလိုက်ကြီးလာရင်ခွေးပြင်မယ်ကောင်နေဝင်းမှာပျော်ပျော်ဆူဆူထားထွက်သွားလေတော့သည်ကဲသားလေးဘာဖြစ်တာတော့အမေကိုပြောစမ်းမေဝိုင်းအမေစကားသံကြောင့်ကလေးငယ်မှာရှက်ရင်ငိုနေငါစကားတို့ကအထစ်ထစ်ငေါငေါထွက်လာလေသည်။တားတို့တိုင်းချတယ်ကစားကြတာအကြကြပြောနေရင်ရှိုက်လေပြန်တော့စကားကထောင်နေတာကိုမေဝိုင်းအာယုံဆိုင်နားထောင်နေသည်။ဟိုဘွေငါအန်တီနဲ့အကြကြအဖေနဲ့ချတဲ့တိုင်းခွက်အစ်စ်ကိုမေဝိုင်းတယောက်စပင်းလေးပါထောင်ထသွားသလိုတားကအာဤဦးဆိုပြီးညာတန်ပြေးပြေးတိုင်းချပြတာကိုအကြကြအဖေကထို့သောဖြင့်တကြက်ကြက်တပွဲပွဲဖြင့်နောက်ထပ်သားနှစ်ယောက်သမီးတစ်ယောက်ကြာပြီးသောအခါနေဝင်းဒီကအိမ်ကွင်းကြီးမိဝိုင်းကိုပြေး၍အဝေးကွင်းနှင့်တသက်လုံးကန်လေတော့သည်ငယ်စဉ်ကပင်ပလီစီ6ချက်ကလင်ကကြီးလုံးတက်လွန်သောထိုးကလေးခမရမှာဖအေးလို့သူကမကြာခဏရိုက်နှက်ခံရလွန်သဖြင့်စကားပြောရရင်အာကြကြဟူသောရှိုက်တန်ဝက်ကြတကြောင်မှတေးရပါခဲ့လိမ့်ပြီမျိုးရိုးလိုက်တတ်တဲ့ဗီဇဆိုတဲ့သဘောကြောင့်ပေးလားမသိထိုကလေးမှာကြီးလာသောအခါတွင်ပြန်ကြ ాయి ဝင်းကြီးဌာနဟူသောမဟုတ်မမှန်ပြောဆိုရသည့်နေရာတစ်ခုတွင်ခေါင်းဆောင်ဖြစ်လာလေတော့သည်ထိုထက်ပိုပြီးအဖေဖြစ်သူရဲ့စကားမှာသွေးထွက်အောင်မှန်ကန်နေလိုက်ပုံကထိုကလေးသည်ပြည်သူကသတ်မှတ်ထားသောအဖွဲ့အစည်းကြီးတွင်ယခုလက်ရှိခွေးဖြစ်နေလေတည်းဟုတ်ကဲ့ပါရှင်ကြည့်ရှုနာဆင်ပြီးခဲ့ကြတဲ့အတွက်ထူပဲကျေးဇူးတင်ရှိပါတယ်ကျမတို့ရဲ့ channel လေးဟာနိုင်ငံအရေးနဲ့ပတ်သက်တဲ့စေဝင်စားဝယ်ရာအကြောင်းအရာများနဲ့ဘူးတူတရဝယ်ရာတွေကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက် Like and Subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်။မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နေကြပါသည်ရှင်။